အခုသင်ဘက်သင်ကန်းစာကတော့ license စီတဲ့သင်ကန်းစာဖြစ်ပါတယ်အရင်ဦးဆုံး license စီမယ်ဆိုလို့ရှိရင် license စီမဲ့ပုံသဏ္ဍာန်လေးကိုဖွင့်ပေးထားရမှာဖြစ်ပါတယ်ဒီသင်ကန်းစာကတော့ lesson number 2ဖြစ်တဲ့အတွက်ကြောင့်မလို့ lesson 02 folder ထဲမှာလိုအပ်တဲ့ sample တွေကိုထည့်ပေးထားပါတယ်ဒါကြောင့်မလို့ lesson 02 folder လေးကိုဖွင့်ပေးပါမယ်လိုချင်တဲ့ပုံပေါ်မှာတစ်ချက်နှိပ်ပါမယ်။အိုးပန်းကိုနှိပ်ပါမယ်။လိုချင်တဲ့ပုံပွင့်လာပြီဆိုရင်တော့သူ့ကိုစိုက်ချိုးပေးရမှာဖြစ်ပါတယ်။ license site တွေကတော့အများကြီးပဲရှိပါတယ်။ဒီမှာတော့ပုံမှန် site အနေနဲ့ပဲချိုးပြပါမယ်။အဲ့တော့ဒီပုံကို license site ချိုးမှာဖြစ်တဲ့အတွက်ကြောင့်မလို့အရင်ဦးဆုံး2ပေါက်မှာရှိနေတဲ့ crop 2ကိုယူပါမယ်။လိုချင်တဲ့ site တွေကိုတော့ width နဲ့ height နဲ့မှာရိုက်ထည့်ပါမယ်။ inches အရွယ်အစားနဲ့ပဲရိုက်ထည့်မှာဖြစ်ပါတယ်။ပုံမှန် size ဆိုလို့ရှိရင်တော့ 1.1 1.25 ကပုံမှန် size ဖြစ်ပါတယ် resolution ကတော့ဓာတ်ပုံဖြစ်တဲ့အတွက်ကြောင့်မလို့ resolution ကို300ယူပါမယ် pixel inch ကိုပဲရွေးထားပါမယ် pixel centimeter ကိုမရွေးပါဘူးဆောင်ရွေးပြီးသွားပြီဆိုရင်တော့ crop 2နဲ့ license ပုံလေးကို mouse နဲ့ဖိဆွဲပါမယ် license size ချိုးတဲ့အခါမှာဘေးသားတွေကိုလည်းအများကြီးမယူပါဘူးအပေါ်သားတွေကိုလည်းအများကြီးမယူပါဘူးတကယ်လို့ license ခေါင်းနဲ့အပေါ်သားကြီးနဲ့ထိနေမယ်ဆိုရင်လည်းဒီပုံကကြည့်လို့မကောင်းပါဘူးအပေါ်ရေရမ်းလို့နေမယ်ဆိုလို့ရှိရင်လည်းကြည့်လို့မကောင်းပါဘူးသူ့ရဲ့ပုံမှာလိုအပ်တဲ့အကွာအဝေးအနေထားလောက်ပဲထားပါမယ် license တဲ့အခါမှာဘေးနှစ်ဖက်ရဲ့အကွာအဝေးကလည်းတူညီနေရပါမယ်license ရဲ့ခေါင်းပေါ်မှာလိုအပ်တဲ့အကွာအဝေးအနေထားလောက်ပဲထားပါမယ်လိုချင်တဲ့အနေထားကိုရောက်ပြီဆိုရင်တော့ဒီမှာအမှန်ချစ်ပေးပါမယ်သူ့ကိုဖြတ်သားချန်မိုးအတွက်အေးမေးမှာရှိနေတဲ့ canvas size ကိုနှိပ်ပါမယ် canvas size ဖောင်လေးကြလာရင်တော့အရေးကြီးတာကတော့ relative မှာအမှတ်ထည့်ထားဖို့ပါ width မှာ 0.1 ကိုရိုက်ထည့်ပါမယ် height မှာလည်း 0.1 ကိုရိုက်ထည့်ပါမယ်canvas color မှာတော့ white ဆိုတာလေးကိုရွေးပေးပါအားလုံးမြင်ပြီးသွားပြီဆိုရင်တော့ okay ကိုနှိပ်ပေးပါမယ်ဒါဆိုရင် license ရဲ့ဖြတ်သားရပါပြီ license ဖြတ်သားရပြီဆိုလို့ရှိရင်ဖြတ်ဖို့အတွက်ဒီအမှတ်လေးတွေမှတ်ပေးရမှာဖြစ်ပါတယ်သူ့ကိုတော့ဒီမှာ stroke ပတ်လိုက်ပါမယ် stroke ပတ်ဖို့အတွက် select ထဲမှာရှိနေတဲ့ all ကိုနှိပ်ပါ edit မှာရှိနေတဲ့ stroke ကိုနှိပ်ပေးပါ width မှာတော့ 1 pixel ကိုသာရိုက်ထည့်ပါမယ်ကလာမှာတော့မိမိလိုချင်တဲ့ကလာကိုရိုက်ထည့်လို့ရပါတယ်ဒီမှာကတော့အနက်ရောင်ကိုရွေးထားပါ location မှာ center ကိုထားပါမယ် blending မှာတော့မှုမှာ normal ကိုထားပြီးတော့ overstream မှာတရားရာခိုင်နှုန်းထားပါမယ် okay ကိုနှိပ်ပါမယ် selection ဖြောင်းပြန်တယ်ဆိုရင်တော့ select ထဲမှာရှိနေတဲ့ delete select ကိုနှိပ်ပါမယ် keyboard မှာရှိနေတဲ့ control d ကိုနှိပ်မယ်ဆိုလည်းရပါတယ်အခုဒီမှာ license ပုံသဏ္ဍာန်လေးရပြီဆိုရင်တော့ဒီပုံကိုအရင်ဦးဆုံး pattern တိစောက်ပါမယ်အထက်မှာရှိနေတဲ့ define button ကိုနှိပ်ပေးပါ okay ကိုနှိပ်ပါမယ်အခုဒီပုံကို license ထုတ်တော့မယ်ဆိုလို့ရှင်တော့ဘယ်စာရွက်ထဲမှာထည့်ထုတ်မှာလဲဆိုတာကိုအရင်ဦးဆုံးစာရွက်အစ်တစ်ခုယူထားရမှာဖြစ်ပါတယ် license ထုတ်ဖို့အတွက်အသုံးဝင်ဆုံးကတော့ forced site ဖြစ်ပါတယ်ဘာလို့လဲဆိုလို့ရှင် license ထုတ်တဲ့အခါမှာဆက်နှစ်ပုံလောက်ဆိုရင် forced ကလည်းတင့်တော်တဲ့ site အရွယ်စားဖြစ်ပါတယ်ဒါကြောင့်မလို့ file ထဲမှာရှိနေတဲ့ new ကိုနှိပ်ပါမယ်ဒီမှာ width မှာ 4 လို့ရိုက်ထည့်ပြီးတော့ height မှာ 6 လို့ရိုက်ထည့်ပါမယ်။ဒီမှာအရေးကြီးတာတစ်ခုပြောချင်ပါတယ်။ပထမဦးဆုံး license site ချိုးတဲ့အခါမှာလည်း inset တွေကိုရွေးပြီးတော့ချိုးခဲ့ပါဗျ။ဒါကြောင့်မလို့ဒီမှာ width နဲ့ height ကိုယူတဲ့နေရာမှာလည်း inset ကိုသာရွေးထားပါမယ်။တခြားအရွယ်စားတွေရွေးထားမယ်ဆိုရင်တော့ license site ကိုပြန်ပြီးတော့ fade ဖြည့်တဲ့အခါမှာအခက်အခဲတွေရှိနေပါတယ်။ရှိနိုင်ပါတယ်။ဒါကြောင့်မလို့ဒီမှာလည်း inset လို့ဖြစ်နေရင်ဒီမှာကလည်း inset ဖြည့်ရပါမယ်။နောက်တစ်ခုပြောချင်တာကတော့ resolution မှာအရင်ဦးဆုံး crop နဲ့ချိုးခဲ့တာလည်း resolution က300ဖြစ်ပါတယ်ဒါကြောင့်မို့ဒီမှာလည်း resolution ကို300 pixel inset ကိုပဲရွေးပါမယ်ဒီမှာ resolution မှားနေတာတော့ဘေးနားမှာရှိနေတဲ့အတိုင်းအတာတွေမှားနေမှာဆိုလို့ရှိရင်ဒီပုံကိုသွားထည့်တဲ့အခါမှာမိမိလိုချင်တဲ့ site ကိုရမှာမဟုတ်ပါဘူးဒါကြောင့်မို့အရေးကြီးတာကတော့ဒီမှာလည်း inset ဖြစ်ရပါမယ် resolution ကလည်း300 pixel inset ဖြစ်ရပါမယ် okay ကိုနှိပ်ပါမယ်အထက်မှာရှိနေတဲ့ fade ကိုနှိပ်ပါuse မှာ pattern ကိုရွေးရမှာဖြစ်ပါတယ် custom pattern မှာတော့မိမိစောနာတုန်းကပြုလုပ်ခဲ့တဲ့ pattern လေးကပုံရက်ဒီ pattern တွေအားလုံးရဲ့နောက်ဆုံးမှာရောက်နေပါတယ်အဲ့တော့တစ်ချက်နှိပ်ပါမယ် okay ကိုနှိပ်ပါ pattern နဲ့ဖြည့်တဲ့အခါမှာဒီပုံသဏ္ဍာန်မဟုတ်ဘူးဆိုလို့ရှိရင်တော့အရင်ဦးဆုံးယူခဲ့တဲ့ width တွေ height တွေမှာ inset ဟုတ်မဟုတ်ကိုပြန်စစ်ပါ resolution ကိုလည်း300ဟုတ်မဟုတ်ကိုပြန်စစ်ပါ
Pire Kama, a good forces are Ure Kamale. July the forces a year saga, with my four home hope of Yenseba, Pire Kama, Debeka, Ense Homo Hope of Yense Abame, Resolution Malady Lubabe, Tonya Baza Homo Hope of Yenseba, Dari Manimas, we not debunker, Dime Yamapare. Erodima Pina machine in a meluade pony of Chetanes, we know. Slalo Bame. Slack on a young as you know, sweep out on a libra. Now the coast lago loads in a swing, not the mark up to slash your neighbor. Losing a slab, yes, I have be swing, not at the machine, eh? Fake on neighbor, may use ma. Why go you ever? Blending my nomad habido over stream, my day, I know how about me, okay, go neighbor. Slash you pamas, you know, slam machine at least slack on Nebame. Dibon Lego, say a pet dance engine as you know, slat her machine at all go neighbor. Mudu go ye bame. A leg on a bido, mouth nap he bido, so ebame. Slash him tapo a drag, give a machine at control D, slat her machine at least slack on Nebame. Lose an apple yabby, so you know, find a machine at CF ne. Former Maltiba go ye beba. Losing any yali matin lo ya babi. 01 46 running at the yabame. 4 say. Former timer, the car upon whom after the time lo jibber go ye barre, 6 go ne bame. Colla di matre go tabare, okay go ne bame. Tasuino, license I see lo pido ababi.